အားလုံးပဲမင်္ဂလာပါ Steven Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ vlog လေးကတော့ e-visa တက်တန်းတိုးမှာပေါ့နော်ကျွန်တော်လက်ရှိ BNN နိုင်ငံဟန်နွိုင်းမြို့မှာကျွန်တော်နေထိုင်နေဒီမှာကျွန်တော်3လပြည့်သွားတော့ e-visa ဆိုရင်ဒီမှာ3လနေထိုင်ခွင့်ရတယ်နောက်ထပ်3လကျွန်တော်တက်တန်းတိုးမှာဖြစ်ပါတယ်အဲအကြောင်းကျွန်တော်ဟန်နွိုင်းကနေလာအို border ကိုထွက်ပြီးတော့ visa တက်တန်းတိုးမှာဖြစ်ပါတယ်ဒီနေ့ vlog လေးကတော့ဒီ e-visa တက်တန်းတိုးတဲ့အကြောင်းလေးကိုရိုက်ပြထားတဲ့ vlog လေးဖြစ်ပါတယ်လိုက်ကြည့်ကြည့်ရအောင်ဗီဇာတက်တန်းတိုးဖို့အတွက်ဆိုရင်မရှိမဖြစ်ကတော့ကျွန်တော်တို့ passport ဖြစ်ပါတယ် passport ကတော့ကျွန်တော်နိုင်ငံခြားရောက်သွားပြီဆိုရင် passport ကကိုယ်နဲ့မကွာစောင့်စားတင်တာပေါ့နော်မှတ်ပုံတင်လို့ပဲတအားအရေးကြီးပါတယ် passport ပြောင်းလဲဆိုလို့ရှိရင်နိုင်ငံခြားမှာတော်တော်လေးဒုက္ခရတဲ့ကြောင့်မို့ passport ကိုတော့တတိထားထိမ့်သိမ့်ဖို့လိုအပ်ပါတယ်ပေါ့နော်ကျွန်တော်အခုကျွန်တော်ရဲ့ကားညတနာကြီး15မှာထွက်မယ်ကြောင့်မို့ကျွန်တော်ကတော့ကျွန်တော်ရဲ့နေရနေရနဲ့ဒီကားထွက်မဲ့နေရနဲ့တော်တော်လေးဝေးလို့ပေါ့နော်ဒီဟန်နွိုင်းမြို့ကနေမှကျွန်တော်ဒီ Westlake ဆိုတဲ့ဒီ iPad Lake iPad မှာပေါ့ကားဆုံးမဆိုတော့ကျွန်တော်စောစောစီးအင်းကနေကျွန်တော်ထွက်ပါတယ်စိုင်းနိုင်ကိုကျွန်တော်လည်းထွက်ပါတယ်ဘာလို့ကျွန်တော်ကျွန်တော်အနာမရှိ coffee ဆိုင်ထဲမှာကျွန်တော်ခဏထိုင်ပြီးတော့ကျွန်တော်7နှစ်ခွဲလောက်ကိုရောက်အောင်တော့ပါလို့ကျွန်တော်ထွားရပေါ့နော်ဒီ visa တက်တန်းတိုးဘက်ဆိုရင်ဘာလိုအပ်တဲ့ဆိုလို့ရှိရင်အဓိကအပြင်တော့ passport နဲ့ပြီးရင် passport photo လိုအပ်တယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီ visa တက်တန်းတိုးဖို့တက်ပေါ့နော်ကျွန်တော်တို့ agent ပေါ့ BNN ငွေ3.15 million ပေးရတယ်ပေါ့နော်မြန်မာငွေနဲ့ဆိုရင်တော့4,900,000 4,800,000ဝန်းကျင်ပေါ့နော်အဲ့ဒါတော့ရှိတယ်ပေါ့နော်ဒီပတ်စံထဲမှာပါလဲဆိုလို့ရှိရင်ကျွန်တော်တို့က visa တက်တန်းဒီအမြန်ပေါ့နော်တရက်ထက်နဲ့အပြီးရမယ်4နာရီတွင်ပြီးရမယ်အမြန်ကြီးပါတယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ကားကအသွားပြန်ပါတယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီကားပေါ်မှာမုံကျွေးတာပါတယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ lunch တစ်နက်စာကျွေးတာပါတယ်ပေါ့နော်ဒါတွေအပြီးစီကိုမှာကျွန်တော်တို့3.15 million ပေးရပါတယ်ပြီးသွားလို့ရှိရင်တော့ကျွန်တော်တို့ border gate မှာဆိုလို့ရှိရင်တော့ BNN ကနေထွက်ပြီဆိုလို့ရှိရင်ဒီ immigration officer ကို9000ပေးရတယ်ခါ BNN နဲ့ပြန်ဝင်လာပြီဆိုလို့ရှိရင် immigration officer ကို9000ပေးရတယ်လာအိုဘက်မှာကျတော့လာအိုဘက်ကိုအဝင်မှာပဲ9000ပေးရပါတယ် PND 9000ပေးရတယ်ဒါပေမဲ့လာအိုဘက်ကနေမှကျွန်တော်ဒီ BNN နဲ့ပြန်ဝင်လို့လာအိုဘက်ကနေပြန်ထွက်တယ်ဆိုလို့ရှိရင်တော့ပေးစရာမလိုပါဘူးအဲ့မှာတစ်ခါတုတ်တဲ့တသိန်းခွဲထပ်ပေးရတယ်ပေါ့နော်အခုဆိုလို့ရှိရင်ဒီ Westlake နာကိုကျွန်တော်ရောက်ပါပြီဒီကားကတော့တနာရီ15ထွက်ပါပေါ့နော်ကားစီးချိန်ကတော့ကျွန်တော်တို့ပုံမှန်အားဖြင့်6နာရီလောက်တော့အနည်းဆုံးစီးရတယ်ဗျတခါကျရင်6နာရီနည်းနည်းကျော်6နာရီခွဲလောက်ကြာပါပေါ့နော်ကားတွေကတော့အခု17ရောက်စီဒီလိုကားမျိုးတွေပေါ့နော်ဒါကတော့လူနည်းလို့ရှိရင်17ရောက်စီနဲ့တွားတယ်လို့လူများလို့ရှိရင်တော့ကျွန်တော် sleeper bus တွေနဲ့တွားတယ်ပေါ့နော်လူတော်များတဲ့ခါမျိုးဒီနေ့ညတော့ကျွန်တော်တို့17ရောက်စီကား2စီးနဲ့ထွက်တယ်ပေါ့နော်ညတနာရီ15လောက်မှာထွက်တော့ပါတယ်ထွက်တဲ့ခါမှာဆိုလို့ရှိရင်ကျွန်တော်တို့တညလုံးကားအိတ်ပြီးလောက်ရောက်ရမှာပဲ6နာရီရောက်စီးရတာပေါ့နော်စီးရတယ်ဆိုတော့မနေ့6နာရီခွဲနဲ့9နာရီကြာဝန်းကျင်တော့မှာဒီ border gate ကိုပေါ့နော်ဒီ BNN border gate ကိုရောက်ပါတယ်သူက gate ကမဖွင့်သေးပါဘူးဒီစရချင်းစစ်မှာရဲ gate ရှိတယ်ပေါ့နော်ရဲ gate ကဒီစစ်တပ် gate ပေါ့နော်သူကတော့9နာရီမှာဖွင့်နေကြမို့ကျွန်တော်ခဏလေးစောင့်ပါတယ်15မိနစ်လောက်စောင့်ပြီးလို့ရှိရင်ကျွန်တော်တို့ကလည်းပါဒီ gate ကနေပြပြီးတော့ဆေးမှာရှိတဲ့ immigration ကိုကျွန်တော်တို့ထပ်ဖြစ်ရမှာပေါ့နော်ဒီမှာဆိုသူကဘေးနားမှာဆိုဒီစမ်းချောင်းလေးပါညာနဲ့ဒီအနေရာတွေကလှအောင်လာတော်တော်လေးလာတယ်အေးတယ်ရာသီဥတုတွေကအေးနေဆိုတော့ကြည်ရတာမျက်စိပါတော့ရှိတယ်ဒီ9နာရီဂိတ်ပွင့်ရဆိုရင်ကျွန်တော်ကတော့ဒီ immigration ဘက်ကိုတွားရပါတော့ BNN immigration မှာကျွန်တော်တို့ဘာမှ form နဲ့ဖြည့်စရာမလိုပါဘူးကျွန်တော်တို့ကဒီစာ passport စာလေးပေးပတ်စံ9000ပေးတော့ရှင်သူတို့ကအထွက်3တူဖွေးရပါပေါ့နော်ကျွန်တော်ဒီမှာဆိုရင်ဗီဒီယိုနဲ့ရိုက်ပြလို့မရကြတော့ဒီမှာ immigration ဒီနေရာတွေမှာဗီဒီယိုရိုက်ခွင့်မရှိတဲ့ကြောင့်မို့ကျွန်တော်ဓာတ်ပုံလေးတွေနဲ့ပဲကျွန်တော် online နဲ့ယူပြီးတော့ပဲပြပေးထားရပါပေါ့နော်ဒါဆိုရင် BNN ရဲ့ border gate ဒီအမှတ်သားတရားတွေပေါ့နော်ပြီးပါလို့ရှိရင်ကျွန်တော်တို့ဘက်ကိုလာအိုဘက်ကိုကျွန်တော်တို့ဝင်ရတာပေါ့နော်ဒီ immigration မှာကျွန်တော်ဓာတ်ပုံဗီဒီယိုရိုက်ခွင့်မရှိပါဘူးအဲ့ဒါကြောင့်ကျွန်တော်ဒီအားလေးပေါ့နော်ဒီရိုက်ရနေရဆိုတော့ကျွန်တော်ရိုက်ပြထားပါတယ်ဒါတော့ BNN နဲ့လာအိုရဲ့ဟိုဘက်ဒီဘက်ကူးထားတယ်ဒီတထားပေါ့နော်နယ်စပ်တထားလေးကိုလမ်းလျှောက်ပြီးတော့တွားရပါတယ်ဒီမှာကားတွေစိုက်ကယ်တွေစီးလို့မရပါဘူးဒီနောက်မှာကိုတော့လမ်းလျှောက်ပြီးအားလုံးလမ်းလျှောက်ပြီးတွားရပါတယ်တောင်ကုန်တွေနည်းနည်းလေးတက်လာပြီဆိုရှင်ကျွန်တော်တို့ကဒီလာအို border gate ကိုရောက်ပြီပေါ့နော်လာအို border gate မှာဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီ form လေးဖြစ်ရပါတယ် form လေးကိုကျွန်တော်ဒီ immigration ကနေမှတောင်းလိုက်ရတယ်ပေါ့နော်ပေါင်းလို့ရှိရင်သူတို့စာရွက်တွေပေးပါတယ်စာရွက်ပေးလို့ရှိရင်စာရွက်မှာသူတို့တပွဲကုန်ပါတယ်အမှဖြစ်ရမယ်စာရွက်နမူနာပုံစံလေးကိုသူတို့ကတ်ထားပါတယ်ကတ်ထားရဆိုကိုတွေကစာရွက်မှာသူဘောပင်တွေထားပေးတယ်ပေါ့နော်စာရွက်ကိုကျွန်တော်တို့ကြည့်ပြီးတော့ဒီမှာအခုကျွန်တော်ပြထားတဲ့စာရွက်ပေါ့နော်အဲ့ဒါလေးကိုဖြည့်လိုက်ပါပေါ့နော်ဖြည့်ပြီးတော့ဒီစာရွက်လေးရဲ့ passport ရဲ့ပြီးရင်ပတ်စံ9000ရဲ့ပေါ့နော်ပေးရတယ်ဆိုလို့ရှိရင်ကျွန်တော်တို့ကအဝင်တုံးထုတ်ပေးပါတယ်နှစ်ပတ်ရတယ်ပေါ့နော်အခါကြလို့ရှိရင်ပြီးရင်ကျွန်တော်တို့ကအဲ့ဒီနေစနာမှာရှိတဲ့နေဆက်သွားလို့ရှိရင်အမှဆိုင်လေးနှစ်ဆိုင်ရှိပေါ့နော်ခောက်ဆွဲဆိုင်လေးအမှခောက်ဆွဲစားပြီးတော့ကျွန်တော်တို့ကထိုင်ဆောက်ရပါတယ်3နာရီ4နာရီလောက်ထိုင်ဆောက်ရပါတယ်အဲဆိုလို့ရှိရင်ဒီဗီဇာညနေခင်း7နာရီထိုးခင်တော့ဆိုရင်ဗီဇာရပြီပေါ့နော်ရပြီဆိုလို့ရှိရင်ကျွန်တော်တို့ Viber လေးကို agent ပို့ပေးပါတယ်ပို့ရဆိုလို့ရှိရင်ကျွန်တော်အခါမှာကျွန်တော်တို့ကလာဘော်ဘော်ရိုက်ကိုဖိတ်ကိုပြန်ဝင်ရပါတယ်အဲ့မှာဆိုလို့ရှိရင်ကျွန်တော်တို့က form လေးဖြည့်ပြီးတော့ပတ်စံ9000လောက်ပေးစရာမလိုပါဘူးပြန်ပြီးတော့ BNN ဘက်ကိုပြန်ရောက်တယ်ပေါ့နော်ဖြတ်လိုက်ပြီးတော့ BNN ဘက်ရောက် BNN မှာဆိုလို့
လို့ရှိရင်ကျွန်တော်တို့ကဒီ agent ပို့ပေးတဲ့ visa ရင်းနဲ့ပြီးတော့ရှင် passport ရယ်ပြီးရင်ပတ်စံ9000ပေးရလို့ရှိရင်သူတို့ကနေမှရက်90 3လ3ပြန်ထုတ်ပေးပါတယ်ပြီးတော့ရှင်တော့ကျွန်တော်တို့ကဒီ border gate ကနေပေါ့နော်ကားပြန်စီးပြီးတော့ကျွန်တော်တို့က Hanoi ကိုပြန်လဲထွက်ခွာလာကြရပါတော့အမှာဒီ agent ကနေမှဒီကားမထွက်ခင်မှာကျွန်တော်တို့ကိုထမင်းတနက်ကျော်နော် lunch ကိုကျွေးပါတယ်သူအားတော့ buffet နဲ့ကျွေးပါတယ်ကျွန်တော်တို့ကစားပြီးသွားလို့ရှိရင်ကျွန်တော်တို့ဒီနေကင်းစနေ9နာရီလောက်ဆိုပြန်ထွက်လာလို့ရှိရင်ဒီ Hanoi ကိုကျွန်တော်ည9နာရီလောက်ဆိုရင်ပြန်ရောက်တယ်ပေါ့နော်ရောက်ပြီဆိုလို့ရှိရင်ဒီက visa process အားလုံးကတော့ပြီးသွားပါပြီတခြားနိုင်ငံတွေလို့တခြားစာရေးစာတမ်းတောင်းတာတွေရှုပ်ထွေးတွေဘာတစ်ခုမှမရှိပါဘူးအားလုံးအဆင်ပြေချုံးငွေနဲ့ AAC process ကလုပ်ဆောင်လို့ရပါတယ်ဆိုလို့ရှိရင်တော့ပုံမှန်အားဖြင့်တော့ BNN ကမှ3လတစ်ခါတက်တန်းတိုးပြီးတော့ AC နေထိုင်တော့ရပါတယ်အကြာကြီးလည်းနေလို့ရပါတယ်တချို့ဆိုရင်နှစ်နဲ့ချီပြီးတော့ဒီ BNN ကမှ3လတစ်ခါတက်တန်းတိုးပြီးနေနေကြတာပါเนาะ e-visa ကတော့ BNN ကမှနိုင်ငံခြားသားတွေတက်အားအဆင်ပြေတဲ့ဟာဖြစ်ပါတယ်တော်တော်များဒီမှာလာပြီးတော့ teaching job တွေလုပ်လို့ရဖိလစ်ပင်းတွေရောတခြားနိုင်ငံအဖြူတွေရောနိုင်ငံခြားသားတွေအားလုံးအားဒီလိုပဲ3လ visa နဲ့သူနေထိုင်ကြပါတယ်ကျွန်တော်တောင်းတော့ဆိုရင်ကျွန်တော်ကောင်းမှာဆိုရှင်နိုင်ငံခြားသားတွေအများကြီးပါပါတယ်ဖိလစ်ပင်းတွေရောအင်္ဂလိပ်တွေရောတခြားနိုင်ငံသားတွေရောပေါ့နော်အများကြီးပါပါတယ်အဲဆိုလို့ရှိရင်ကျွန်တော်ဒီဗီဒီယိုလေးကိုကြည့်ပြီးတော့မိတ်ဆွေတို့ BNN ကမှကြာရှည်နေထိုင်ဖို့တက်ဆိုရင် e-visa တက်တာကိုဘယ်လိုတိုးမလဲဆိုတာကိုသိသွားလောက်ပြီးလို့ထင်ပါတယ်တအားလွယ်ကူရိုးရှင်းတဲ့ process ဖြစ်ပြီးတော့ဘာမှရွှေ့တွေမရှိပါဘူးအခုဆိုရင်ကျွန်တော် e-visa တက်တန်းတိုးပြီးသွားပြီပေါ့နော်ပို့ပြီးတော့ကျွန်တော်အခုပဲအိမ်ပြန်ရောက်ပါတယ်အခုမိတ်ဆွေတို့ဒီဗီဒီယိုမှာဆိုလို့ရှိရင် e-visa တက်တန်းတိုးပုံတုံးလေးကိုဘယ်လိုလုပ်ရမလဲဆိုတာကိုသိသွားရမှာဖြစ်ထင်ပါတယ် BNN ကနေကျွန်တော်BNN Hanoi ကနေလာအိုပေါ်တာကိုထွက်ပြီးတော့ e-visa တက်တန်းတိုးတဲ့ procedure process လေးပါနောက်ထပ်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ပါအောင်မယ်ကျွန်တော်တင်ဆက်ပေးတဲ့ဗီဒီယိုတွေကိုသဘောကျနေတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ Steven YouTube channel နဲ့ Steven TikTok channel ကို like and subscribe follow လုပ်ပေးဖို့တောင်းဆိုချင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ပါအောင်မယ်အားလုံးကျေးဇူးအများကြီးတင်ပါတယ်